David. Kita lakukan apa wali? Cita berita cito ni, soal pilai bahagia kami ha. Cido ni ada wali ha. Pilih dia wah. Bilu nyam yuli ma, lami uci bilu. Lipian layar, aku bau. Tahu pun nak lihat yang layar, kau mau beli barang yang mana betul gua? Tiap hari pilih bilu. Facebook cipian oleh, nangai itu ni macam cia ramu lulu, sesi mori ni macam cia ramu lulu, puin puin ni kahat la nyuli bapa lah. Tiap hari pilih ni gua, aku kau ni beli yang ni betul. Titi tu, aku bau. Titi tu, misam puin tu beli yang ni betul. Tengah jinu. เบี้ยมาเบี้ยวพี่รอพลุป้องนี่จ้าเราอ่ะเบี้ยมาป้องเรามาบุญเนาะเราเลยที่มาโอ้ทุกคู่พี่เนี่ยกว่าเราถึงเงี้ยล้านลงเราเลยลุสู้พี่รอทุกคู่กระซ้าอยากสู้พี่รอเงินลงตายไม่ได้หรอกตายไม่ได้หรอกที่มาลงเนี่ยเหรอเฮ้ยตายอะไรเนาะไม่ได้ไกลพี่กันเลยเนี่ยตายอะไรเนี่ยตายคนนี้มาเลยที่มาเอาไปจุงอะไรอะไรกันเนี่ยเฮ้ยเอาไปยากิโลกันเปล่าเฮ้ยเปล่าเนาะตัวมันเปล่าเนี่ยไม่รู้งั้นอะเปล่าผมตัวมันชินเนี่ยเนี
ဘာလို့ပေါ်တော့အဲ့ဒီကောင်းလေးကိုသူမိမရဲ့အတွင်းခံလေးရှော်မလို့တယ်အသာငယ်ရင်းဆုံးနဲ့ဘာလို့လဲကြွားတဲ့အကြောင်းမပြောနဲ့ရှင်ကြွားတဲ့အကြောင်းလို့လို့လာပြည်ညမှာအလုံးကျူးရှိတော့လို့ကြက်ခိုးစားမကောင်းဘူးလားအော်ရေးတယ်အေးအဲ့ဒါအဲ့ဒါငါငါထောက်ခံတယ်အမေရေးတယ်ငါတို့အုပ်စုကြက်သွားစားမယ်ဖေဟာငါတို့အုပ်စုထဲမှာငါတို့ငါတို့တငယ်ချင်းတွေထဲမှာလေသူတို့ချက်ချက်လူတယောက်ပါတယ်သိလားတူတယောက်ထဲမီးပြတ်နေတာလေဒီမှာဒီမှာဒီမှာဟာဘာပြောအတားရင်လာတာဘာလို့ရှိနေလူလေတကယ်တကယ်ရောက်တကယ်ချင်းတို့ငါတော်တော်ပြင်းနေတာကွာပြင်းနေတာအဲ့တော့ငါတို့တွေကစားမယ်ကွာအေးကစားမယ်ဟုတ်ပြီအဲ့တော့ဘာကစားနည်းကောင်းမလဲဆိုတော့အော်ဟုတ်တယ်အဲ့ဒါဘာမှမပြောရသေးဘူးအာကိုကစားမယ်ကွာဘယ်ရလဲအဲ့ဒါသူ့အလုပ်အဲ့ဒါသူ့အလုပ်လေဘေးလုံလားဘေးလုံလားဖန်ခုံနဲ့ကစားမယ်လို့ပြောတာဖန်ကြီးနဲ့ငါလည်းကိုသူကခင်ကြီးနေအာလာလာလာအဲ့ဒါဘယ်တရားလို့ငါခင်လိုက်မယ်ဟုတ်တာတရားဦးဒီမှာနင်းရင်ကောင်းဘောဘောဘောတို့တို့တို့ဖြိုးဖြိုးပြောတာဖြိုးဖြိုးပြောတာငါသဘောပေါက်ပြီငါတို့ကုန်းကြော်ကုန်းကြော်ကုန်းတဲ့လူကတော့ကြော်ပါကုန်းကြော်တော့ဟုတ်ပြီနော်ကုန်းကြော်ဆိုတာသိတယ်မလားဟာဒီလိုကလည်းငါကုန်းကြော်ငါဘယ်ကုန်းနေကြမဲဟိုနေဟောဘူးဒီလိုဘောဘူးလို့ဒီလိုကုန်းပါမှာခဏခဏခဏတငယ်ချင်းတို့ရဲ့ဘာရောက်လဲကုန်းရတာအားမရဘူးငါပေါ်တဲ့ကုန်းရည်လीဟောတာတာရလောလောချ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 ာကောမတိရရှင်ကောတာယာဦးဒီမှာအခုမှနေမသိချင်အောင်ဆောင်းမနေနဲ့နော်မင်းဖုန်းထဲမှာမင်းဖုန်းထဲမှာအဲ့ဒါတွေကြီးပဲအဲ့ကောင်ကနေကြီးတယ်ကြီးတာကြီးတာကြီးတာမလို့ကောင်းတော့တေချာသူတိတယ်သူတိတယ်သူ့အကြောင်းသူတိတယ်လားဟုတ်တယ်လောလောကောကောတို့တော့ကောမယ်ဘယ်တော့ကောနည်းနည်းလေးခွာနည်းနည်းလေးခွာပေးအေးညီမလောကောကစားချင်တယ်ဒါမှစပတ်ကြည့်ပဲခုမှဒါညလာပြန်လောလောလောဒါမှသူပဲကောမယ်ဆိုကြောက်ကြောက်ကြောက်ကြော်ပြီလားလာလာလေဟုတ်တယ်တို့ကတို့ကမှာဆိုင်ရည်မြေဘော်ကြီးခဏမှာကြက်ပြန်ကောမယ်ကောင်းတော့အေးဆက်မြေလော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 အေးဟာဖိုက်တယ်ကွာဟာဖိုက်တယ်ကွာမြေနောက်ဆုံးကြမှာကွာဘာဖြစ်လဲလဲလဲပြက်လာပြီလောက်လာပြီခဏလေခဏလေမီးပြက်တဲ့ကောင်လုံးမယ်လာလာလာမြေရောမြေရလာဆက်ပြီဟေးကျွေးမေးကျွေးမေးတက်သွားအေးဟာနောက်ဆုံးကြမှာကွာနောက်တယောက်နောက်တယောက်နောက်တယောက်ခေါင်မြေမြေလောမြေမြေလောဖိန်ချောင်းနဲ့ဖိန်ချောင်းနဲ့ကဲငါခေါင်းမယ်ငါခေါင်းမယ်လာပြီလောလောလောမြေလောမြေလောလာပြီတိတ်လာပြီတိတ်လာပြီမင်းကောင်မင်းကောင်အာဘလူကောမေကောမလာပြီထုံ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 လာပြီထုံထုံအာဘလူလေးလာကွာအလုံးကိုဒီဒီကျမငါအငယ်ဆုံးလေဟုတ်တယ်ဘေးကအငယ်ဆုံးငါအငယ်ဆုံးလေဟုတ်တယ်ဟုတ်တယ်အဲ့ဒါငါထိုးမယ်လေပြတော့ပြတော့ပြတော့ငါထိုးမယ်ဟဲ့ကောင်မနေခန့်လိုက်လို့လို့ပြန်ပြန်လို့ငါးမြားတယ်လို့လို့မယ်လို့မယ်အငယ်ဆုံးနေပြလို့ကောင်းလို့အငယ်ဆုံးအဆောင်ဆုံးဟဲ့ဟဲ့ပြန်ပြန်လို့ပြန်ပြန်လို့လာပြီလာပြီအော်ရင်းစည်းတယ်တဲ့ငါလဲငါလဲသူ့သူဘေးဘေးလာပြီဘေးဘေးငါလဲလာပြီဟာတွေးတွေးခုံပြီဟ
င်းနေဟဲ့တိလာငယ်တော့ကအမလေးဖြောင်းပြန်လေဖြစ်ကုန်တော့ကွာအတိအမကောင်းသေးဘူးကွာဆာဆာဆာကောင်းသေးကွာမောတယ်ကွာဟေးဟုတ်ပြီဖတ်ခုံးလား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 ဟေးလာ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 ကွာတားမယ်မင်းတို့မင်းတို့ကခုံးလာနော်ရှုံးတဲ့ကောင်ပြန်လောက်အောင်မလို့ရှုံးတဲ့ကောင်တေဝင်းနဲ့ပြင်မယ်တေဝင်းနဲ့ပြင်မယ်ပြင်ရအောင်ပြင်ရအောင်ဟေးတန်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 ဟုတ်ပြီအော်ဖြစ်ဖြစ်လို့ပါကွာဖြစ်ဖြစ်ခုံးအမလေးဟာမတိလားရှင်ဖြစ်ဖြစ်ခုံးโอ้ละไดจำนี่แหละลาโทษเลยเปียบีลูกอ๋อลาบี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 มีเป็ดเลยแกอ๋อเพี้ยๆตะดาลูกมา6รอบนี่โจกกูเบ้ลูกลาบีตัวดูกลีนี่ลาบีกลีกลีนี่ฮะลอกายูมะเลลอกายูลอกายูไอ้ซาวนี่ในปกกูอีลาบีเอ้ยเอ้าละละเลขုံแท้มาตาเอ้อละละละอบีอบีแกยาบีมินโยทาဘူးမမကျွန်တော်အဲတာယာဝီမနေမကျွန်တော်တယ်လာပြီဟဲ့နင်ကနေနဲ့အာဟဲ့နင်ကနေနဲ့ကိတ်တယ်တော့မလုပ်တာလေပုံမူလေးတော့ခေါင်းမပါလေဒီတော့ဟာလေလုံးအောင်ပဲတခြားလို့တခြားလို့အဲမက်စီလိုမန်ဖို့အဂလုံးကလေးအာအသိပါပြီရောဒီလိုနေဘယ်ထိတာဘယ်ထိတာဘယ်ထိရောဘယ်ထိဘယ်ထိကဘယ်ထိဘယ်ထိဘယ်ထိကလဲဘယ်ထိဘယ်ထိကနင်တို့ကငါကယူနာနဲ့မင်းနေတာကယူနိုင်ချီသွားတာကိုင်းကောင်းမရှုပ်ဘာကြီးလဲကောင်းကွာဒါနဲ့ခဏနေဦးခဏနေဦးခဏနေဦးဘာလို့ရွေးကစားနေတာပြင်းကြကြီးဟုတ်တယ်တနည်းပြရမယ်ဟိုမမပြဘာလို့ရွေးကစားနေတာပြင်းနေမင်းကောင်းပါလေးကောင်းပါလေးကောခေါ်လိုက်မယ်ကောင်းပါလေးဖုတ်ဆောင်တို့ဖုတ်ဆောင်တို့ခွတ်တာတို့အေးခေါ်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 တို့ဟဲ့ကောင်းပါလေးโอ้มาบาบิเอ๊ะกามาฮะซอราซิซิมลิมูนี่ล่ะจ่อใส่มาฮะฮะตายาวีมางาตะคู่ไม่ยอมตะเกเลยเนี่ยไอ้นาตั้วตะมาซูเมี้ยอ่ะเบ้ไอ้ตาဝင်มาเลยฮะงาด้วยไอ้นาနှလုံးสอดထားတာလေဘယ်လိုဆိုတော့ယောက်ျားไอ้นาရဲ့မိန်းမไอ้นาရဲ့ကဒီလေလို့လဲပါလေကောနင်ကတော့ပေါဝါဘယ်လောက်လဲငါပေါဝါပေါဝါ350ပြောကဲအေးပေါ့ဒီအေးပေါ့ဒီជីတာလေနော်ဘာជីတာတော့ជីတာတော့လူကောင်ជីတာလေအော်လောပါလေခဏနေခဏနေအဲ့ရေးမကြည့်ဘူးဟာပြောတော့ဖွင့်ပြောမယ်ရှင်းပြလို့လာမဟုတ်ဘူးနော်အေးတို့ပြောမယ်ဘာတို့ကခုနစောင့်နေကြတာဒါပေမဲ့ကစားနေတိတ်မကောင်းပြေးဖို့ကောင်းတယ်အဲ့တော့ငါတို့နဲ့အတူတူနေလို့နဲ့အတူတူစောင့်ဖို့တော့ငါခေါ်လိုက်တာနော်ဟိုအဲ့ဒါဘာပါတီစောင့်မယ်ဘာပါတီဘာကြီးလဲတော့ငါတို့လည်းစကားမယ်အေးကစားမယ်အဲ့ဒါဆိုဒီလိုမယ်အဲ့ဒီကစားနေကနေလို့လည်းအဆင်ပြေငါတို့လည်းအဆင်ပြေအောင်ဘာကစားနေလဲဘာကစားနေလဲလင်မယားလုပ်တဲ့ကစားမယ်ခဏနော်နော်ညလုံးလာတောက်တလုံးနဲ့တလုံးနေရထိတ်ဆုံးမယ်ဟဲ့ဘာဒါပြောဟဲ့သမီးကြံကဲစားတယ်လို့စားနေတာနားလေလားဘယ်လိုလုံးမှာပြောဘယ်လိုလုံးဘယ်လိုလုံးဟဲ့အခါတော့တို့တို့တို့ပြမကစားရတော့ပြောစားနေစားနေပြောမတွေ့အဲ့ဒါမှမပြောစားနေလုံးနေတယ်စားနေခေါ်ရမယ်စားနေတော့မပါဘူးပြင်နေတာစားနေခေါ်လိုက်စားနေစားနေစားနေဘယ်သွားနေလဲမသိဘူးငါညနေတွေ့လေသေးစားနေစားနေဟဲ့ဟဲ့ဟဲ့တန်ကြပြီတန်ကြပြီပြောဘာလို့ကစားကြမယ်နားလေကွာနေမလားဘာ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 လုံးလို့တော့နေရလေဟဲ့ဘာဖြစ်လို့ထင်နေရလဲလလလလလလငါတို့ကစားကြမလို့ခေါ်တာကွာဇာနီကစားကြမယ်လေကွာလာပြီလာပြီလာပြီတိုက်တိုက်တိုက်소라부위로미게지와하하지로좌에부라마타레아하하부조스라보네치아하하고라이테밀랑토아에